နေ့အမိုက်တင်းတဲ့ challenge လေးပေါ့နော်ကျွန်တော် Facebook မှာတွေ့ပြီးတော့ကျွန်တော်တို့တငယ်ချင်းတွေစုပြီးတော့လုပ်ဖြစ်တာပါအရန်ကိုကောင်းတဲ့ challenge ဖြစ်ပါတယ်ပြီးရင်ကျွန်တော်တို့တောင်ကြီးကငကူတွေကတန့်ရှင်းနေဆိုပေမဲ့တချို့နေရာလေးတွေမှာအမိုက်တွေအများကြီးရှိတယ်အဲ့တော့တောင်ကြီးပဲဖြစ်ဖြစ်ဘေမြို့မှာပဲဖြစ်လူငယ်တွေကဒီလိုမျိုးလှုပ်ရှားမယ်ဆိုလို့ရှိရင်အရန်ကောင်းပါတယ်လို့ပြီးရင်ကျွန်တော်ဒီနေ့ဒီအမိုက်ပုံရှင်ဖြစ်ပါတယ်နောက်နေ့ကျလို့ရှိရင်ကျွန်တော်တို့ဒီဖက်ချမ်းကြံတဲ့ဟာလေးတွေရှင်းပေးပါမယ်ပြောဒီမှာအများဆုံးကျွန်တော်တွေ့ရတာက plastic တွေဖြစ်ပါတယ် plastic တွေကပုံတိုင်ုံနဲ့မပြည့်စုံပါဘူးအဲ့တော့ plastic တွေ short တုံးကြပါလို့ဟုတ်ကဲ့ပြီးတော့ဟိုဟာတစ်ခါတုံး plastic တွေပေါ့နော် short ချပြီးတော့အပြင်သွားတာပဲဖြစ်ဖြစ်ပေါ့နော်အဲကို carry လုပ်နိုင်တဲ့ပူးလေးနဲ့ပဲဖြစ်ဖြစ်ပေါ့နော်သုံးဖို့အကြံပြုချင်ပါသေးတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်နောက်လူငယ်တွေဒီကိုရဲ့အမိုက်ကိုကိုစနေတကြနဲ့ပြည့်မယ်ဆိုလို့ရှိရင်တို့အမိုက်ပုံကြီးတွေဖြစ်လာကြအကြောင်းမရှိပါဘူးတို့အမိုက်ပုံကြီးတွေကတယောက်ပြစ်တာနဲ့နောက်တယောက်ပြည့်ရင်ပြည့်ရင်လည်းအကြီးကြီးတွေဖြစ်လာတာပါနော်အဲ့တော့ကိုအမိုက်ကိုလေးစနေတကြပြည့်ကြပါလို့ကျေးဇူးအများကြီးတင်ပါတယ်လို့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်